မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ပထမအုပ်ဆုံးဖျားခင်ရဲ့ကျေးဇူးကိုချီးမွမ်းပါတယ်ဒုက္ခမှယုံကြည်ခြင်းတိုးပွားခြင်းတို့ဆိုတဲ့ကောင်းစဉ်နဲ့ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး17အငယ်23ကနေ30ကိုဆင်ကျင်သွားချင်ပါတယ်။အငယ်29မှာပင်ပန်းစွာအမှုဆောင်ရွက်ခြင်းအကျိန်များစွာမအိပ်ဖဲစောင့်နေခြင်းမှုတ်သိခြင်းရေငတ်ခြင်းအကျိန်ကျိန်အစာရှောင်ခြင်းအချမ်းအေးခံရခြင်းအဝတ်အချီးစီးရှိခြင်းဤဆင်းရဲခြင်းများကိုငါခံခဲ့ပြီ။တမန်ကျမ်းစာမှာပေါလုဟာခရစ်တော်ရဲ့အမှုတော်ကိုနှစ်ပေါင်းများစွာကြာအောင်ထမ်းဆောင်ခဲ့ပေမဲ့လည်းသူဟာစင်ဆက်မပြတ်ဆင်းရဲဒုက္ခကိုခံစားခဲ့ရပါတယ်။သူ့ရဲ့အဖြစ်အပျက်တွေကိုကြည့်မယ်ဆိုရင်ဘုရားသခင်ရဲ့အမှုတော်ကိုဆက်ကပ်လှုပ်ဆောင်ရတာတရားမြတ်တဲ့ပုံမပေါ်ဘူးလို့ထင်ရပါတယ်။ဘုရားသခင်ကသူ့ရွေးကောက်အသုံးပြုခဲ့တဲ့သူတယောက်ကိုဘာကြောင့်ဒီလောက်နာကျင်စေခဲ့တယ်လဲ။ဒီနေ့ကျွန်တော်တို့ယုံကြည်သူတော်တော်များများလည်းမေးနေမိမဲ့မိကွန်းတစ်ခုလည်းဖြစ်တယ်။သခင်ယေရှုခရစ်တော်ကကျွန်တော်တို့ကိုဆင်းရဲဒုက္ခတွေကနေအကာအကွယ်ပေးတဲ့နယ်လို့ကျွန်တော်တို့ထင်ကြပါတယ်။ဒါပေမဲ့ဘုရားသခင်ကတော့အဲ့ဒီလိုအမြဲတမ်းမဟုတ်ပါဘူး။ဘုရားသခင်အပေါ်မှာသစ္စာရှိတဲ့ယုံကြည်သူတွေဟာဆင်းရဲဒုက္ခခံဖို့အတွက်မထိုက်တန်ဘူးလို့ကျွန်တော်တို့လူအနေနဲ့ထင်မြင်နိုင်ပေမဲ့လည်းဘုရားသခင်ရဲ့အမြင်ကတော့ဆင်းရဲဒုက္ခဆိုတာကယုံကြည်သူတစ်ယောက်ဖြစ်ခြင်းရဲ့အစိတ်အပိုင်းတစ်ခုပဲဖြစ်တယ်။တကယ်လို့ကျွန်တော်တို့ယုံကြည်သူအားလုံးနာကျင်မှုမရှိဘဲနဲ့တက်တောင့်တက်တာရှိတဲ့ဘဝကိုအားလုံးရနိုင်မယ်ဆိုရင်ကျွန်တော်တို့အတွက်ဘုရားခင်ကိုဘယ်တော့မှလိုအပ်မှာမဟုတ်တော့တဲ့အတွက်ကြောင့်ကျွန်တော်တို့ဘုရားခင်ကိုအမှန်တကယ်တည်ကျွမ်းဖို့လဲဖြစ်လာနိုင်မှာမဟုတ်ပါဘူး။တမန်ကျမ်းစာကိုရိုးရိုးရှင်းရှင်းဖတ်ရှုဆင်ခြင်သွန်သင်နေခြင်းကမရနိုင်တဲ့အရာကိုယုံကြည်သူတစ်ယောက်တွေ့ကြုံရတဲ့ဒီဆင်းရဲဒုက္ခအတွေ့အကြုံတွေကနေဘုရားမရယူနိုင်ပါလေ။အဲဒီလိုဆိုတဲ့အခါမှာတမန်ကျမ်းစာကိုဖတ်ရှုခြင်းအပြင်ရလာမဲ့အသိပညာကိုမလိုအပ်တော့ဘူးလို့ဆိုလိုတာမဟုတ်ပါဘူး။နှုတ်ကပတ်တော်ကယုံကြည်သူတယောက်တည်းယုံကြည်ခြင်းနဲ့ပတ်သက်တဲ့အခြေခံဖြစ်တဲ့အကြောင်းကိုယုံကြည်ခြင်းသည်ဉာဏ်ချင်းအပြင်ဖြစ်၏။ဉာဏ်ချင်းသည်လည်းဘုရားသခင်၏စကားတော်အပြင်ဖြစ်၏လို့ယောမအခန်းကြီး30အငယ်29မှာပြောထားပြီးသားဖြစ်တယ်။နကွတော်ကရတဲ့ယုံကြည်ခြင်းကိုစမ်းသပ်စစ်ဆေးခြင်းမပြုတ်ဘူးဆိုရင်ယုံကြည်ခြင်းဆိုတာလူရဲ့အုံနောက်ထဲမှာသာရှိနေတဲ့အသိပညာတစ်ခုလောက်ပဲဖြစ်သွားမှာဖြစ်တယ်။လူရဲ့အုံနောက်အသိထဲမှာသာရှိနေတဲ့ယုံကြည်ခြင်းဟာအခက်အခဲတွေဒုက္ခဆင်းရဲခြင်းတွေကြားထဲမှာဘုရားသခင်ကိုယုံကြည်စိတ်ချနိုင်နေဆိုတာကိုအမှန်သိလာနိုင်မှာမဟုတ်ပါဘူး။ဘုရားသခင်ကကျွန်တော်တို့ယဉ်ဆိုင်နေရတဲ့အခက်အခဲတွေမှာနကွတော်အမှန်တရားတွေကိုအသုံးချဖို့ရန်အတွက်အခွင့်အလမ်းတွေကိုပေးထားပြီးတော့ဘုရားသခင်ကိုယုံကြည်ခြင်းအပြင်အခက်အခဲတွေကိုယဉ်ဆိုင်တဲ့အခါမှာဖြစ်စဉ်တိုင်းမှာဘုရားသခင်ရဲ့တစ္ဆာတော်ကိုကျွန်တော်တွေ့ရမှာဖြစ်တယ်။ဒုက္ခဆင်းရဲခြင်းအပြင်စံတဆစ်ဆေးခြင်းတွေဟာယုံကြည်ခြင်းကိုတည်ဆောက်ဖို့ယုံကြည်ခြင်းတိုးပွားလာဖို့လမ်းစာတွေပဲဖြစ်တယ်။ဒါမှမဟုတ်ရင်လည်းပဲလူအနေနဲ့ဒုက္ခဆင်းရဲခြင်းကြောင့်စိတ်တက်ကြခြင်းတွေစီကိုဥတီသွားနိုင်ပါလေ။ဒါကတော့လူအနေနဲ့ကိုကြိုက်တဲ့လမ်းကိုကိုရွေးချယ်သွားနိုင်ပါလေ။ဒါပေမဲ့ကျွန်တော်တို့တွေ့ကြုံနေရတဲ့အခြေအနေတွေမှာဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုလက်တွေ့အသုံးချမိမယ်ဆိုရင်တော့ကိုယ်တော်ကိုယုံကြည်ကိုးစားခြင်းနဲ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းတွေဟာဒုက္ခဆင်းရဲခြင်းအခက်အခဲတွေကြားထဲမှာပို့ပြီးတော့မှခိုင်ခန့်လာမှာဖြစ်တယ်။ဒုက္ခဆင်းရဲခြင်းတွေကြားထဲမှာယုံကြည်ခြင်းပို့ပြီးတော့မှတိုးပွားလာနိုင်မှာဖြစ်တယ်။ဂျာနာဆင်ခြင်ခဲ့တဲ့သူတိုင်းဒုက္ခဆင်းရဲခြင်းတွေကြားထဲမှာနှုတ်ကပတ်တော်ကိုလက်တွေ့အသုံးချနိုင်ခြင်းကြောင့်ပြာသခင်ကိုပို့ပြီးတော့မှတည်ကျွမ်းလာခြင်းနဲ့ယုံကြည်ခြင်းတွေပိုတိုးပွားလာတဲ့အသက်တာဖြစ်ဖို့ပြာသခင်ကအသက်တပံကောင်းချီးပေးပါစေ။အာမင်။ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်။